အားလုံးပဲမင်္ဂလာပါရင်ဝင် site channel ကပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ပြပြပေးမယ့်အကြောင်းအလေးကတော့ကျွန်တော်တို့ချစ်သူရှိတဲ့သူလားကျွန်တော်တို့ဖုန်းထဲမှာထည့်ထားတဲ့ application တခုအကြောင်းကိုကျွန်တော်ပြပြသွားမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါဒီ application တွေကတော့ကျွန်တော်တို့ချစ်သူတက်တန်းကြတဲ့လူတွေကျွန်တော်တို့anniversary ပေါ့ဘယ်နှစ်ရက်ရှိသွားပြီလဲလို့အဲ့လိုမျိုးရက်တစ်ထောင်ပြတာလို့ရက်900တော့ပြတာလို့အဲ့ဒါကိုကောင်းလို့ပြီးသွားမယ်ကျွန်တော် Paint Together ပေါ့အဲ့လို software လေးတခု application လေးတခုဖြစ်ပါတယ်အဲ့ဒီမှာလည်းကျွန်တော်မျိုးချင်းလို့ရပါတယ်ကျွန်တော်ချစ်သူရဲ့မွေးနေ့လေးပေါ့အမှာရဲ့ကျွန်တော် lost ခွင့်ထားတဲ့နေ့လေးပေါ့အဲ့ကျွန်တော်တို့အဲ့ဒီနေ့လေးအများကြီးပါပါတယ်ခင်ဗျဟုတ်ပြီကျွန်တော်ဗီဒီယိုလေးမှာကျွန်တော်ဆက်ပြသွားမှာခင်ဗျဗီဒီယိုလေးကိုကျွန်တော်ကြည့်ပေးပါလို့ကျွန်တော်တို့ရန်ကုန် Insight Channel မှာ Facebook နဲ့နည်းပညာဆိုင်ရာ tutorial ဗီဒီယိုလေးများကိုနေ့စဉ်တင်ဆက်ပေးနေတာကြောင့်အမြဲတမ်းကြည့်ရှုနိုင်ရန် channel လေးကို subscribe လုပ်ပေးထားကြပါဦးနော်တင်သမျှဗီဒီယိုလေးတွေကိုလည်းမလွတ်သွားရအောင်ခေါင်းလုံးလေးကိုဖွင့်ထားပေးပါခင်ဗျာဟုတ်ပြီကျွန်တော်ဒီ software လေးကတော့ကျွန်တော်တို့ Play Store မှာသွားတောင်းအောင်ပါမယ်ကျွန်တော်တို့နာမည်လေးကတော့ကျွန်တော် Paint Together software လေးဖြစ်ပါတယ်ဗျဒီကောင်လေးဖြစ်ပါတယ်ဟုတ်ပြီကျွန်တော်တစ်ချက်ပြန် share ပြရမယ်Paint Together BEN ပေါ့ဒီမှာပေါ်လာတဲ့အတိုင်းရေးထည့်ပေးပါ BEN TOGDH ကပြီး2020လို့ရိုက်ချက်တယ်ပါလက်ချလိုက်ကျွန်တော်မှကြာလာပါပြီကြာလာတဲ့ဒီကောင်လေးဖြစ်ပါတယ်တတိယမြောက်ကကောင်လေးပေါ့ Pin Left Memory ကောင်လေးဖြစ်ပါတယ်အဲကောင်လေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်ပြီးကျွန်တော် install နိုင်လိုက်ပါခင်ဗျဝေခဏတော့စောင့်ပေးပါခင်ဗျဒီမှာခဏ install လုပ် download ဆွဲပြီးတော့နည်းနည်းစောင့်ပါမယ်ဟိုကတော့18 MB ပဲရှိပါတယ်ခင်ဗျ18 MB ပဲရှိပါတယ်ဟိုဒီ install လုပ်နေပါခင်ဗျခဏစောင့်ပါရနော်ဟုတ်ပြီဒါဆိုကျွန်တော်ပြီးသွားပါပြီသူရဲ့ application ကိုဝင်နေပါပြီဟုတ်ပြီကျွန်တော် open အောင်နှိပ်လိုက်မယ်ဒီတော့ allow နှိပ်လိုက်မယ် allow နှိပ်လိုက်မယ်ဟုတ်ပြီဒီမှာဒါဒီ software လေးဖြစ်ပါတယ်ဒီ software လေးမှာပေါ့ကျွန်တော်အခုဒီမှာပေါ့ပထမဆုံးကျွန်တော်လူပုံလေးဘက်ကကျွန်တော်ယောက်ျားလေးပုံဒီဘက်ကတော့ main ကလေးပေါ့ဒီကနေဆိုပြီးကျွန်တော်နာမည်ရေးပြလို့ရဒီဟာလေးကိုချက်ထောက်လိုက်ပါပြီးဒီမှာကျွန်တော်လည်းကျွန်တော် profile image တွေကျွန်တော်ချိန်လို့ရတယ်ပြီးရင်ဒီကောင်လေးကဒုတိယနေရာဟာလေးကတော့ကျွန်တော် share avatar ဆိုတာဒီကျွန်တော်တို့ရဲ့ဟာလေး share ကိုကျွန်တော်အသေးပုံထားမှာအသေးပုံ share လေးပြသွားပါပြီဟုတ်ပြီးကျွန်တော် nickname လေးချိန်လို့ရတယ် nickname ကကျွန်တော်တို့ချစ်သူချင်း comment လေးထည့်ပေးလိုက်ပါကျွန်တော်ဥပမာတော့မောင်းပြလိုက်မယ်ကျွန်တော် comment ပေါ့ဟုတ်ပြီထည့်လိုက်မယ်ဟုတ်ဒီမှာ MG မောင်းလို့ဖြစ်သွားပါပြီဒီမှာလည်းသူ့လည်းအဲ့တိုင်းပဲလို့ရပါတယ်ကျွန်တော် profile image လေးချိန်လို့ရပါတယ်ကျွန်တော်ဒီမှာဒါတော့တခြားအသေးသေးမပြတော့ပါဘူးဒါတော့တစ်ချက်နဲ့လည်းချိန်လို့ရပါတယ်ဒီမှာချိန် avatar ရှေ့ကနာလိုမျိုးပဲကျွန်တော် avatar ရှေ့လေးကိုကျွန်တော်ပြောင်းလို့ရပါတယ်အသေးပုံလေးပဲထားလိုက်မယ်ပြီးကျွန်တော် nickname ပေါ့ nickname ကကျွန်တော်တို့ဒါ say shine ဒီချက်ဟုတ်ပြီအပ်ထားလိုက်မယ်ပြီး okay ပေါ့ဟုတ်ပြီဒီအောက်မှာကျွန်တော်ဒါလေးချိန်လို့ရပါတယ်ဒီမှာပေါ့ဒီကောင်ကချိန်ပတ်သေးကျွန်တော်တို့ပတ်သေးမွေးနေ့ကျွန်တော်ချိန်လို့ရတယ်ဒါမွေးနေ့တင်ကောင်းလေးရဲ့မွေးနေ့ဖြစ်ဖြစ်ကျွန်တော်တို့ရဲ့မွေးနေ့ဖြစ်ဖြစ်ထားလို့ရတယ်ချစ်သူရဲ့မွေးနေ့ဒီမှာသူ့ရဲ့မွေးနေ့ကိုလည်းမပြောင်းလို့ရတယ်မွေးနေ့ဒါကောင်မလေးမွေးနေ့ကိုလည်းပြောင်းလို့ရတယ်ဟိုကျွန်တော်အသေးစိတ်မပြတော့ဘူးဒီမှာရောက်ပြီးတော့ကျွန်တော်တို့ကလီကြီးပါလို့ကျွန်တော်ပြောချင်ပါတယ်ဟုတ်ပြီကျွန်တော်ဒီမှာပေါ့ in left ဆိုတဲ့ဟာလေးတစ်ချက်နှိပ်လိုက်ပါဒီပြန်ကျွန်တော်မှာ chain date ပေါ့ date လေးကျွန်တော်ကျဲချိန်မယ်ကျွန်တော်ချစ်သူနေဦးချစ်သူစာဖြစ်တဲ့ date ဆိုကျွန်တော်ယူလိုက်မယ်ကျွန်တော်ကြီးရောက်ပြောင်းခြင်းအပေါ်မှာပေါ့30အောက်မှာဒီကောင်လေးကို2021ကိုကျန်နေတယ်ပါပြီးတော့2018ဖြစ်ပြီး2019ပြီးတော့တင်လို့ချစ်သူစာဖြစ်တဲ့ date နှစ်ကိုထားလိုက်ပါပြီးမှလာတွေရွေးလို့ရတယ် January February ပေါ့တခုထားလိုက်ပေါ့ကျွန်တော်ချစ်သူစာဖြစ်တဲ့ date ကိုဒီမှာယူလို့ရပါတယ်ဒါမှယူလို့ရပါတယ်ဒါဆိုတော့612ရက်အဲ့နေ့ကနေစပြီးကောင်းတယ်612ရက်ပေါ့ကျွန်တော်ထားတဲ့ date ကနေပေါ့ဟိုဒါလေးကိုကျွန်တော်တို့ဒီမှာဒါကြည့်လို့ရပါတယ်ကျွန်တော်ချစ်သူမနေ့ရှိပြီဆိုကျွန်တော်ရက်တိုင်းတိုးရမှာဖြစ်ပါတယ်တော့ဒါဆိုရင်ကျွန်တော် anniversary ကျွန်တော်လုပ်လို့ရပါတယ်ဟုတ်ပြီဒီမှာပင်နေရသွားလေးနဲ့အဲ့ထဲမှာလည်းကျွန်တော်ချက်ပြပါမယ်ပင်နေရသွားလေးနဲ့အထဲမှာကျွန်တော်ဒီမှာပေါ့ left lock screen ဆိုတာလေးရှိရအကောင့်လေးကိုဖွင့်လာတယ်ကျွန်တော် lock screen
lock screen လေးကျွန်တော်ပြတ်သွားတယ်မှာရွေးလို့ရတယ်ဒါတစ်ခုရွေးကြည့်လိုက်လို့ရတယ်ဟိုရွေးလိုက်ပါရွေးပြီးမှကျွန်တော် lock screen ပိတ်လိုက်ပြီးပြန်ဖွင့်လိုက်ကျွန်တော်တို့ခုနပုံလေးနဲ့ကျွန်တော်တို့ wallpaper လေးဖြစ်နေပါလိမ့်မယ်ဟုတ်ကဲ့ပါဒီ application တွေကတော့အရင်ကိုသုံးဝင်ပါတယ်ချစ်သူတွေအတွက်ကျွန်တော်တော်တော်များဒီ application ကိုသုံးကြပါတယ်ဒါကြောင့်ချစ်သူတိုင်းရဲ့ဖုန်းထဲမှာဒီ software လေးထည့်ထားသင့်ပါလေလို့ကျွန်တော်အကြံပြုချင်ပါတယ်ခင်ဗျဟုတ်ကဲ့ပါကျွန်တော်ဒီဗီဒီယိုလေးနဲ့ပတ်သက်ပြီးတော့သိချင်တဲ့အကြောင်းများကိုလည်းကျွန်တော်ဗီဒီယိုက comment box မှာမိထားလို့ရပါတယ်ခင်ဗျဒီလိုဗီဒီယိုလေးနဲ့ပတ်သက်ပြီးတော့အဆင်ပြေခဲ့ရင်လည်းကျွန်တော် okay လို့ဟို comment box မှာရေးခဲ့ပေးပါလို့ကျွန်တော်တောင်းဆိုပါရစေခင်ဗျကျွန်တော်ဗီဒီယိုလေးကိုကြည့်ပြီးအားလုံးပဲနှစ်သက်ကြမယ်လို့ကျွန်တော်ထင်ပါတယ်ခင်ဗျာဗီဒီယိုလေးကိုကြိုက်တဲ့ဆိုရင် like share နဲ့ subscribe လေးလုပ်ပေးထားရပါဦးခင်ဗျာကျေးဇူးအများကြီးတင်ပါတယ်အားလုံးကျမ်းမာရွှင်လန်းကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်နောက်မှတွေ့ကြတာပေါ့